အားလုံးပဲမင်္ဂလာပါကျမတို့ဒီချက်ဆန္ဒဖြစ်ပါတယ်စမဒီနေ့ရှင်းရမယ်လို့မဲ့သင်ခန်းစာလေးကတော့ချက်တာ1 complex number အတွက်ဘယ်လိုကဲကူလိုက်တာလုံးမှာလဲဆိုတာလေးကိုသွားမှာဖြစ်ပါ
mine i l a e n g ကို နှိပ် လိုက် တယ် ဒါ ပြီး ယင် ညီမ ချင်း နှိပ် လိုက်ရင် စမားလို့ လို့ ခြင်း နဲ့ အဖြေ ကို ရ ပါတယ် အဖြေ မှန် ပါတယ် ဟုတ် ပြီ ဆရာမ ရေ နောက် တစ်ခု ဟော တိုက် ကြည့် ရင် ဦးမယ် ဒီလို အပိုင်း ကိန်း တွေ ဖြစ် ခဲ့ မယ် ဆိုရင် ကော ဒီ အပေါ် မှာ ဆရာမတို့ က တွက် လိုက် တဲ့ အချိန် မှာ ဂဏန် လေး တလုံး လွဲ သွားတာ လို့ mine လေး မှား သွားတာ လို့ ဆို အဖြေ ဒီ မှား နိုင်တယ် ဒါ ဆိုရင် ဆရာမတို့ က calculator နဲ့ အဖြေ တိုက် လို့ ရ ပါတယ် တမက် တန် ဆိုရင် နမက် တန် ဆိုရင် တော့ calculator နဲ့ ပဲ တွက် ပြီး တော့ အဖြေ ရေး မှာ ဖြစ် ပါတယ် ဟုတ် ပြီ ဆရာမ ရေ ဘယ်လို လုပ် မှာ လဲ အပိုင်း ကိန်း လေး ဆိုတော့ ဆရာမ တို့ က ရေး လိုက် ပါပြီ and 5 plus 2 i queen page အောက်ကို ဆင်းမယ် သူက ပြီး ထားတာက queen sir minus 2 minus 3 i ဟုတ် ပြီ queen page ဘေး ကို ပို့တယ် ဒါပြီး လက္ခဏာ ဒီ plus အပိုင်း ကိန်း လေး ကို တို့တွေ က ရေး လိုက် ပါပြီ အဲ့တော့ queen sir minus 2 plus 3 I queen pay hobby dabi out ko cha lai ba bi queen sa 5 minus 2 I queen pay so yi ma yei lai de da le ko do dia calculator ni lai di a phi ya ma eh ya la chi lai do minus 672 by 377 plus 462 by 377 I so ma phi ya ba de di lo myo phi tai lo ya lo do ye phi di ma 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 sit lo ya la wo do ya de sama yi a the level myin ne ha wo nait lo mya bu la nait chi ya aw nait lo ya ti phi ya lo nait ma paw di lo z1 ne z2 ko plot de myauk de a chain ma belo nait ma le poun ni ni le wo ye r1 r2 de theta 1 theta 2 de wo the the lai do sama di dutiya a chang ma sama nait pya ma phi pa အဲ့တော့ 2 root 2 ဟုတ်ပြီ 2 root 2 ခွင်းစာ ရေးလိုက်ဒီမှာ root ထဲမှာ ပါနေအောင် တွေးရတယ် ဘယ်လိုလုပ်အောင်လဲ ဆရာမရေ ဒီဘေးကို နှိပ် ပြီးတော့မှာ ခွင်းစာ ဒါပြီးရင် cos ဟုတ်ပြီ cos ကလည်း ခွင်းစာ auto ပါပြီးတာ အပိုင်း အ cos နှစ်ခါ ဖြစ်သွားတယ် မတော်တဆလေး နှိပ် ပြီးတော့ ပြန်ဖြတ်လိုက်တယ် အဲ့တော့ အပိုင်း gain 8 ပိုင်း ပိုင်း ဒီ အဝါရောင် လေး မလို့ 8 ပိုင်း လို့ ရေးရခြင်း ဖြစ်ပါတယ် အပိုင်း ခြေ ချလိုက်ပြီ 3 hobby dabi bi hai so yin be wo po ba bi dabi lakkhana di black apain gain ko bian ywe ba de a lo 3 apain di 8 ne awan yang le mo lo 8 pai auk ko cha lai ba de 4 hobby be wo po ba de queen pe black so yin ma i id emg ma ta nei ba de dabi yin sign le ko sa ma lo wa nei lai de queen sa apain gain le ka a 8 by hobby ออกชื่อ လေး ကို ship by မှာ button စ နှိပ် မိ ွား ရင် ဒီလို လေး DEN နဲ့ ဖြတ် ပါတယ် အဲ့ ဆိုရင် အောက် ကို ချား လိုက် ပေါ် ဗါလဲ အလုံး 3 ဘေး ကို ပို့ ဒါပြီးရင် လက္ခဏာ ဒီ black အပိုင်း gain လေး 3 ship by ဒီလို လေး ပဲ လာ ပါတယ် ออกชื่อ ကို ချား လိုက် 4 ဒီလို လေး လာ ပါတယ် ဘေး ကို ပို့ လိုက် queen bay queen page ကိုမှ လောက်ထက် queen page ကြီး ပြန် ပါတယ် ဒါဆို စမားလို့ ညီမချင်း နေ လာရင် စမားလို့ လိုချင် တဲ့ အဖြေ ရ ပါမယ် အဲ့ဒီမှာ ရ တဲ့ အချိန် မှာ သူ ဒီ ဘာ ဖြစ် နေ အောင် တွေ့ ရ ဓာတ်တမ ဖြစ် နေ တာ ကို တွေ့ ရ ပါတယ် ဟုတ် ပါတယ် ဟုတ် ပြီ အာ ဓာတ်တမ ဖြစ် တာ ဘာလို့ ဖြစ် တာ လဲ မသိ ဘူး ဟုတ် ပြီ စဉ်းစား ကြည့် ရ အောင် မူ လေး မှာ အာ စမားလို့ က radian များ မ ပြောင်း လို့ လား အဲ့တော့ shape move ဆို မှ အာ ဒီ ရ လေး ကို နှိပ် ကြည့် ရ အောင် ကလေးကသူက complex ပဲအဲ့တော့ shape move radian က 4 ပြောင်းကြည့်လိုက်ပါတယ် ခဏအဖြေကို တို့တွေ တွားကြည့်အောင် answer မြင်များချင်း ဒီအဖြေပဲဖြစ်နေတာကို တွေ့ရတယ် ကြာဆိုရင် စမားတို့ ဒီ root 2 ကိုမဟုတ်ဘဲ ဒီ အတွင်းထဲကောင် နှိပ်ကြည့်အောင် အတွင်းထဲကောင် ဆိုတော့ cos အပိုင်း gain မလဲအလုံး shape pine by 3 ဘေးကို ပို့ black အပိုင်း gain 3 by 3 shape by by 4 ဘေးကို ပို့ queen page ဒါပြီးရင် plus i ဆိုတော့ ဒီလို လေး ရေးလိုက်ပြီ နောက်ပြီးတော့ sign အပိုင်း gain အဲ့တော့ shape pine pine 3 ဘေးကို ပို့ black အပိုင်း gain 3 shape shape pine pine 4
ဘေးဟိုဘုတ်ခွင်ဘိတ်အာဘီရင်ညီမချင်းလေးလာနှိပ်ကြည့်လိုက်ဖြေရလားရပါတယ်အဲ့တော့ဒီမှာကြည့်လိုက်တဲ့အချိန်မှာစမလို့ဒီတူးလူတို့ရင်းနဲ့သွဲမြောက်လိုက်တဲ့အချိန်မှာဖြေဒီပါဖြစ်နေအောင်တွေ့ရလဲဒဒမဂိန်းနဲ့ထွက်နေပါတယ်အဲ့တော့ဒဒမဂိန်းနဲ့ထွက်လို့ရလားမရဘူးမရတဲ့အတွက်ကြောင့်မို့စမတို့ကဒီအော်အတွင်းထဲမှာရှိရဲခွင်းထဲမှာရှိရဲကော့ပလက်အိုင်ဆိုင်လေးဆိုရင်နှိပ်ရင်ရောရနိုင်လားဆိုဒီလိုနှိပ်လိုက်တော့ရပါတယ်အဲ့တော့တူးလူတို့ရင်းမြောက်ပန်းနဲ့ပြောင်းလိုက်ရင်ဒဒမဂိန်းဖြစ်သွားမှာဆိုးတဲ့အတွက်ကြောင့်မို့ဒီတိုင်းလေးပဲအဖြေကိုထားပေးပါအဲ့တော့စမလို့အဖြေလေးရဒီကယ်ကူလေတာတွေကခွင်းထဲအဖြေရမယ်အရှိမာအတူတူလေးရရင်ဒီအဖြေလေးမှာပဲရက်ပေးပါလို့ပြောချင်ပါတယ်ဒါဆိုရင်နောက်တစ်ခုကဒီလိုမျိုးလေးလက်ထုံနီးလက်ကောင်းမယ်နှိပ်ကြည့်လိုက်ပါအဲ့လိုအဖြေလေးထွက်နေပါမယ်ဒီလေအဲ့လိုလေးထွက်နေမှာကိုတွေ့ရပါတယ်ဒါဆိုစမနောက်တစ်ခုသွားလိုက်တော့မယ်နော်ကဲဒီဟာဇပါဝါအန်လေးကိုနှိပ်ရင်ရောဆရာမရေနှိပ်လို့ရလားကဲအဲ့ဆိုဇပါဝါအန်လေးကိုနှိပ်ဆိုတော့စမကတော့ဒီမှာဖြတ်လိုက်ပြီဇပါဝါအန်အတူနှိပ်ဖို့အတွက်ဆိုရင်တို့တွေစဉ်းစားရအောင်သူလဲထုံနည်းလဲကောင်းမယ်အရင်ဆုံးစမားတို့ဒီတူးပါဝါတမ်းဆိုတဲ့ဆယ်ထက်တူး10ထက်ကိုတာလေးထားပြီးအတွင်းထဲကောင်းမယ်စမားတို့ကအရင်နှိပ်ပါတယ်အဲ့တော့နှိပ်လိုက်ပါပြီးကော့တမ်းဂွင်းစားဟုတ်ပြီအပိုင်းကိန်းဆိုတော့အပိုင်းကိန်းကိုယူလိုက်ပြီးရှစ်ခံတော့ရှစ်ပိုင်းအောက်က3ဟုတ်ပြီဘေးကိုပို့ဂွင်းပိတ်black i ဆိုတာ eng ကိုနှိပ်တယ် sign လေးကိုနှိပ်တန်းဂွင်းစားအပိုင်းကိန်းအဲ့တော့ship by ဆိုတော့ ship by အောက်ရှေ့က3အဲ့တော့3လေးကိုရေးလိုက်ပြီးမြင်များချင်းဂွင်းပိတ်ကပြီးဂွင်းပိတ်ဒီလိုလေးပြန်လာပါတယ်အဲ့ဆမလို့ဒီမှာလဲဆမလို့ဂွင်းပိတ်လေးလိုနေအောင်တွေ့တော့ပြန်သွားမယ်တို့ရအဲဒီမှာလဲခွင်ပိတ်လေးလိုနေအောင်သူပြပြစုံနေတာလေးကိုရေးပြီးပြီးဆိုတော့မှဆမတို့ကဘာလို့မှလဲကကူလေးညီမချင်းလေးကိုနှိပ်ကြည့်လိုက်ပါအဖြေရပါတယ်အဲ့တော့အရှိရာ20တက်ဆိုတာ1024ဒူနဲ့ဝင်မြောက်လိုက်မြောက်လိုက်ရင်ဆမတို့အဖြေရပါတယ်မြောက်ကြည့်အောင်တော့ဆန်းပြီးတော့အဲ့တော့အဖြေဆိုတော့ answer ညီမချင်း1024အားနှိပ်လိုက်တယ်ညီမချင်းဆိုတော့ဒီမှာဒီလိုမျိုးတွေရတယ်တဒမတွေနဲ့ရနေရတော့တွေ့ရတယ်အဲ့တော့တဒမအနေနဲ့အဲ့လိုရနေတယ်ဆိုရင်တဒမနဲ့ဖြေမထုတ်ပါဘူးဆိုတော့ root နဲ့ထုတ်ရင်ထုတ်ဆိုတော့ဒီလိုထုတ်ပါမထုတ်ချင်ရင်ဒီအရှိမာတွေရက်လိုက်ပါလို့ပဲတိုက်တွန်းချင်ပါတယ်အထုံကြီးလည်းကောင်းမယ်ဒီဟာလေးကိုလည်းကိုယ့်အကိုနှိပ်ပြီးတော့လေ့ကျင့်လိုက်ပါလို့ပြောချင်ပါတယ်ကဲနောက်တစ်ခုသွားကြည့်ရအောင်ဟုတ်ပြီဇဝမ်ပါဝါ inverse ပေါ့နော်အဲ့ဆို -1 လေးတို့တွေဘယ်လိုနှိပ်မလဲစမ်းကြည့်ရအောင်နှိပ်လို့ရလား AC အဲ့တော့နှိပ်ကြည့်လိုက်ပြီသူလည်းဂွင်းနေရဟာပဲနှိပ်တာဟဲ့အဲ့တော့cos အပိုင်းကိန်းလေးကိုယူတော့ဇမားတို့က shape by by 3ဟုတ်ပါပြီဘေးလေးကိုပို့တော့ဘာဖြစ်မှာလဲဆိုရင်အာ queen page ပေါ့နော် queen page ဒါပြီးရင် black eye ဟုတ်ပြီ sign queen စာပိုင်းကိန်းလေးယူလိုက်တယ် shape by by 3ဟုတ်ပြီဘေးကိုပို့လိုက်တယ်ဂွင်းပိတ်အဲ့လိုမျိုးလေးနဲ့လာပြီးပြီဟဲ့ဆိုတို့တွေကယ်ကူလေတာနှိပ်လိုက်တော့ဒီအဖြေလေးရပါတယ်အဲ့ဒါဆိုရင်ရှေ့က 1.4 ဤနဲ့ဝင်မြောက်လိုက်အဲ့အဖြေကိုရမှာဖြစ်ပါတယ်ဒါဆိုရင်စမားတို့ကယ်ကူလေတာနှိပ်နည်းအဲ့လောက်ဆိုရင်တော်တော်လေးရလာပါပြီကဲနောက်ထပ်များပါရှိသေးလဲဒီလိုမျိုးလေးပဲဒီလိုမျိုးလေးဆိုရင်လဲစမားတို့သူ့ရဲ့ဟာလေးကိုဒီ cost ထဲမှာဒီလိုလေးတွေလာပြီးရောပြုပြင်ပြီးရောဘာလို့မှလဲတော့နှိပ်ကြည့်လိုက်ပါတော့တချို့ဟာကြီးကတော့ဆမားတို့နှိပ်ကြည့်တယ်နှိပ်လို့မရဘူးဆိုရင်တော့ဆမားတို့ဘယ်နည်းကိုအသုံးပြုရမှာလဲဆိုရင်အခုဒီဟာဆိုဒီအပိုင်းကိန်းကိုဒီလိုနှိပ်ရင်ဒီလိုရတယ်အဲ့တော့ဒီထဲမှာဝင်ရိုးလေးမြှောက်လိုက်ပေါ့ဒီဟာလေးလက္ခဏာဒီအတိုင်းလေးပဲအတွင်းထဲဟာကော်ဒီဆိုင်ကြီးကော့ပလက်အိုင်ဆိုင်ကိုနှိပ်လိုက်ဒီဖြေရမယ်မြှောက်လိုက်ပေါ့နော်ဒါတကယ်လို့များဆမားတို့တချို့ဟာကြီးနှိပ်တော့မရဘူးကယ်ကူလေတာနှိပ်လို့မရတဲ့ပုံစံလေးတွေရှိတယ်အဲ့ဒါကိုနှုတ်လေးတက်တက်ထုတ်ထားတယ်အကြရင်တော့ဆမားတို့ကယ်ကူလေတာတွက်မြရရင်တော့ဆမားတို့တက်လို့ရနေရထားပြီးရဲ့အနည်းလေးလည်းတွက်လိုက်ပါလို့တိုက်တွန်းချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အာကယ်ကူလေတာနှိပ်ပြီးတော့ဒီလောက်ပါပဲအရှိမ equation ကိုဘလို့ equation sort တဲ့ equation မှာ equation ကိုဖြည့်ချင်းတဲ့ complex number ကယ်ကူလေတာနှိပ်ပြီးလဲအဲရှေ့ video file နေမှာပြောပြပြီးဖြစ်ပါတယ်ဒါလေးကကျန်းနေတဲ့ complex number တွေကိုဘလို့နှိပ်မှာလဲဆိုတာလေးကိုအနည်းချုပ်လေးပြပြချင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်